အဲ့ဒီအချိန်မှာပဲအိမ်အပြင်ဘက်မှာရပ်နေတဲ့ဟာရာမာကိုသူတတိထားမိသွားပါတော့တယ်။ယာမာဂါမီကအိမ်အပြင်ဘက်မှာဟာရာမာရောက်နေတာကိုသိလိုက်တာကြောင့်မာနာတိုကိုတကားသွားဖွင့်ပေးဖို့ခိုင်းလိုက်ပါတယ်။အိမ်အပြင်မှာတော့ဟာရာမာတယောက်မာနာတိုရဲ့အိမ်ထဲကနေထွက်ပေါ်နေတဲ့ပြင်းထန်လုံးနဲ့အငွေ့အသက်တွေကြောင့်တုန်လှုပ်နေရတာပေါ့။တကားပွင့်လာတာနဲ့သူကမာနာတိုကိုစကားပြောဖို့အတွက်အိမ်ထဲဝင်ခွင့်တောင်းပါတော့တယ်။အိမ်ထဲရောက်တဲ့အခါမှာတော့ဟာရာမာကသူဟာအစိုးရဌာနတစ်ခုကကျွမ်းကျင်ဝိညာဉ်နှိမ်နင်းသူတယောက်ဖြစ်ကြောင်းမိတ်ဆက်ခဲ့ပါတယ်။အဲ့ဒီနောက်မှာတော့ဈေးထဲမှာဝိညာဉ်စိုးကိုအမှုန့်ဖြစ်အောင်လုပ်လိုက်တဲ့စွမ်းအားကြီးရှင်ဟာမာနာတိုဟုတ်မဟုတ်မေးမြန်းခဲ့တာပေါ့။မာနာတိုကဖြစ်ရက်ကိုပြန်စင်းစားနေတော့မှာပဲဟာရာမာကခုတလောဝိညာဉ်စိုးတွေအရင်ကထပ်ပိုများလာတာကြောင့်မာနာတိုရဲ့စွမ်းအားပါတဲ့လက်ဖွဲ့တစ်ခုလောက်လုပ်ပြီးဖို့အကူအညီတောင်းခဲ့ပါတယ်။မာနာတိုတယောက်ဘာလို့ပေးရမှန်းမသိဖြစ်နေတော့ယာမာဂါမီကဈေးဝယ်စည်းရင်းစာရွက်လေးပဲထပ်ရေးပေးလိုက်လို့အကြံပေးပါတယ်။မာနာတိုကလည်းတကယ်ပဲဈေးဝယ်စည်းရင်းစာရွက်ကိုလိုချင်တာလားလို့မေးလိုက်တဲ့အခါဟာရာမာတယောက်ကြောင်သွားတာပေါ့။ဟာရာမာကဒီစာရွက်ထဲမှာတရားမဝင်တဲ့ပစ္စည်းတွေရေးထားတာလားလို့တန်တရားဝင်နေတော့မာနာတိုကလက်ဖက်ရည်တို့အင်တာ30ကူတို့ဆိုပြီးရိုးရိုးပစ္စည်းတွေကိုစည်ရင်းလုပ်ပေးလိုက်တဲ့အခါမှာတော့ဟာရာမာတယောက်တောက်လက်စလက်ဖက်ရည်တွေတောင်တီးကုန်ပါတော့တယ်။ဒါပေမဲ့စာရွက်ရေးပြီးသွားတဲ့အခါမှာတော့အဲ့ဒီရိုးရိုးစာရွက်ထဲမှာထူးခြားတဲ့စွမ်းအားတွေပါဝင်နေတာကိုဟာရာမာတတိထားမိလိုက်ပါတယ်။တစ်ဖက်မှာလည်းစာရေးပြီးတာနဲ့မာနာတိုတယောက်ပင်ပန်းသွားတာကြောင့်ယာမာဂါမီကမင်းစွမ်းအားတွေအများကြီးသုံးလိုက်ရလို့ပါဆိုပြီးတတိပေးခဲ့ပါတယ်။နောက်ဆုံးမှာတော့ဟာရာမာဟာမာနာတိုရဲ့အဖိုးတန်ဈေးဝယ်စရင်အတွက်အခကြီးငွေအဖြစ်ငွေထုတ်ကြီးကိုထုတ်ပေးခဲ့ပါတယ်။မာနာတိုကရိုးရိုးစာသားလေးတွေရေးပေးတာမို့ငွေတွေကိုညှင်းဆိုခဲ့ပေမဲ့ဟာရာမာကတော့မင်းရဲ့စွမ်းအားနဲ့ထိုက်တန်တဲ့ပမာဏကိုပဲပေးတာပါဆိုပြီးအတင်းပေးခဲ့လို့မာနာတိုလည်းလက်ခံလိုက်ရပါတော့တယ်။ကျေးဇူးတင်တဲ့အနေနဲ့မာနာတိုကဟာရာမာရဲ့လက်ဖမိုးပေါ်မှာဝိညာဉ်နှိမ်နင်းသူတွေနဲ့ပတ်သက်တဲ့ကျဲငါးပွင့်ပန်တဂွန်ပုံစံအမှတ်သားလေးတစ်ခုထပ်မံဆွဲပေးလိုက်ပါတယ်။အဲ့ဒီအချိန်မှာပဲဟာရာမာရှိကိုအကြီးပေါ်ဝိညာဉ်နှိမ်နင်းဖို့ဖုံးဝင်လာတာကြောင့်သူလည်းအမြန်ပဲထွက်သွားခဲ့တာပေါ့။သူရောက်သွားတဲ့အခါမှာတော့သူ့ရဲ့လုတ်ဖော်ကင်ဘက်တွေဟာတခါမှမမြင်ဘူးတဲ့အီယာမဝိညာဉ်စိုးကြီးရဲ့ဝိုင်းချင်းကိုခံနေရတာကိုတွေ့လိုက်ပါတယ်။ဟာရာမာကတော့မာနာတိုပေးလိုက်တဲ့စွမ်းအားတွေကိုယုံကြည်ချက်အပြည့်နဲ့ဝိညာဉ်စိုးကြီးစီကိုတိုက်ခိုက်လိုက်ပါတော့တယ်။ဟာရာမာကဝိညာဉ်စိုးကြီးကိုတိုက်ခိုက်ဖို့စ조사လိုက်ပြီးမြဲအဲ့ဒီဝိညာဉ်စိုးကြီးကလည်းဟာရာမာကိုဝါးမျိုးပစ်ဖို့ပြင်လိုက်ပါတယ်။ဒါပေမဲ့အံ့ဩစရာကောင်းတာကဟာရာမာရဲ့လက်ဖမိုးပေါ်ကကြေငါးပွင့်အမှတ်သားကနေစွမ်းအားတွေထွက်ပေါ်လာပြီးဝိညာဉ်စိုးကြီးကိုတစစီဖြစ်သွားစေခဲ့ပါတယ်။မာနာတိုကစရိတ်တက်တာတဲ့မုံတွေကျွေးဖို့စူးစမ်းခဲ့ပေမဲ့ယာမာဂါမီရဲ့စီစားကြောင်နဲ့နောက်လိုက်လေးတွေကစိတ်ဆိုးကြတာကြောင့်နောက်ဆုံးမှာတော့အကောင်းစားမုံတွေကိုပဲဝေကျွေးခဲ့ရပါတယ်။ဒါဟာမကြခင်မှာပဲမာနာတိုစီမှာငွေပြတ်တော့မယ်ဆိုတဲ့အဓိပ္ပာယ်ပါပဲ။မာနာတိုတယောက်သူ့ရဲ့အနာဂတ်အတွက်စူးရိမ်နေတော့မှာပဲယာမာဂါမီကမာနာတိုရဲ့ပန်းချံထဲမှာထူးဆန်းတဲ့ကြောက်ခဲလေးတစ်လုံးပေါ်လာတာကိုတတိထားမိလိုက်ပါတယ်။အဲ့ဒီနောက်မှာတော့မာနာတိုကအလုတ်ရှာဖို့အတွက်လမ်းမမှာကိုထွက်လာခဲ့ပါတယ်။သူကအချိန်ပိုင်းအလုတ်တစ်ခုရောက်ချိန်စူးစမ်းပေမဲ့အဲ့ဒီရတဲ့လစာယာမာဂါမီရဲ့နောက်လိုက်လေးတွေရဲ့ဘိုက်ကိုဖိပြီးနိုင်မှာမဟုတ်ဘူးဆိုတာသူသိနေပါတယ်။အဲ့ဒီအချိန်မှာပဲအနီးနားမှာကန်ဆန်းမဲနှိုက်နေတာကိုတွေ့တော့သူလည်းကန်ဆန်းကြီးကိုဆုံးဖြတ်လိုက်ပါတယ်။မယုံနိုင်စရာကောင်းတာကမာနာတိုဟာပထမဆုဖြစ်တဲ့ရန်တသိန်းကိုစွတ်ခူးသွားခဲ့ပါတယ်။ဒါဟာအနည်းဆုံး3ရက်စာလောက်တော့အေးအေးဆေးဆေးကျွေးနိုင်မဲ့ပမာဏပေါ့။အလုတ်ရှာရမှာကိုပြင်းနေတဲ့မာနာတိုကလည်းဝမ်းသာအားရနဲ့ယာမာဂါမီနဲ့အောင်ပွဲခံဖို့အချိုရည်သွားဝယ်ပါတော့တယ်။ဒါပေမဲ့စိုင်တဲကိုဝင်လိုက်တဲ့အခါမှာတော့သူဟာ333ယောက်မြောက်ဝယ်ယူသူအဖြစ်ထပ်မံကန်ကောင်းသွားပြန်ပါတယ်။စိုင်ရှင်တွေကလည်းဒီလိုထိုးချတဲ့နံပါတ်အတွက်စုအဖြစ်သူတို့ဆိုင်ရဲ့အကောင်းဆုံးအချိုရည်တွေကိုလက်ဆောင်ပေးလိုက်ပြန်ပါတယ်။မာနာတိုကတော့သူ့ရဲ့စက်တိုက်ဆိုသလိုကန်ကောင်းမှုတွေဟာတိုက်ဆိုင်မှုလိုပဲထင်နေခဲ့တာပါ။ဒါပေမဲ့နောက်ပိုင်းမှာတော့သူဟာကဘာပေါ်ကထီတွေကန်ဆန်းမဲတွေအကုန်လုံးကိုပေါက်နေတာကြောင့်သူ့ရဲ့ကန်တရားမှာတခုခုထိုးချနေပြီဆိုတာသူတေချာပေါက်တည်သွားပါပြီ။နောက်ဆုံးမှာတော့သူဟာထသေးကြီးတယောက်အနေနဲ့အိမ်ကိုပြန်ရောက်လာပြီးယာမာဂါမီကိုခမားပဲကျွန်တော်ရဲ့ကန်ကိုလာပြင်ပေးထားတာလားလို့မေးလိုက်ပါတယ်။ယာမာဂါမီကတော့ခေါင်းခါပြလိုက်ပြီးထူးဆန်းတဲ့ယာမာဂါမီဟာမာနာတိုရဲ့ရေကန်ထဲမှာရှိတဲ့ကြောက်ခဲလိုမျိုးလက်ကလေးတစ်ကောင်ကိုလက်ညှိုးထိုးပြပြီးဒါဟာတရက်ခံပဲလို့ပြောလိုက်ပါတယ်။သူ့ရဲ့ရှင်းပြချက်ရတော့ဒီလက်ကလေးဟာကန်းကောင်းချင်းတွေကိုပေးစွမ်းနိုင်တဲ့ရိုက်ကီလို့ခေါ်တဲ့မြင့်မြတ်တဲ့တတ္တဝါလေးတစ်ကောင်ဖြစ်ပါတယ်။မာနာတိုကတစ်ချိန်လုံးကရိုက်ကီကိုကူညီပေးခဲ့ဘူးတာကြောင့်အခုလိုကြီးစုပြန်ဆက်နေတာဖြစ်ကြောင်းယာမာဂါမီကပြောပြခဲ့တာပေါ့။မာနာတိုအနေနဲ့မျိုးတုံးတော့မဲ့လက်တွေကိုကူညီခဲ့ဘူးတာမမှတ်မိပေမဲ့တကယ်တော့သူဈေးထဲမှာဝိညာဉ်ဆိုးကိုနှိမ်နှင်းလိုက်တော့ကရိုက်ကီကိုဝိညာဉ်ဆိုးလက်ကနေတွေ့ဝိုက်ပြီးကယ်တင်ခဲ့မိတာပါ။မာနာတိုကလက်ကလေးရဲ့စွမ်းအားကိုတန်တရာဝင်နေတော့မှာပဲရုတ်တရက်သူ့အမေစီကဖုံးဝင်လာပါတယ်။သူ့အမေကမာနာတိုအရင်ကကန်ဆန်းခဲ့တဲ့ထီဟာရန်တတန်းစုကြီးပေါက်သွားပြီလို့အကြောင်းကြားလိုက်တဲ့အခါမှာတော့မာနာတိုလည်းရိုက်ကီကိုတကယ့်ကန်းကောင်းချင်းနတ်ဖျားအဖြစ်အတိမတ်ပြုပြီးကြီးစုတင်လိုက်ပါတော့တယ်။ရိုက်ကီကဒီရေကန်ထဲမှာပဲဆက်နေခြင်းလေလို့သိရတဲ့အခါမာနာတိုကလက်ခံတင်လားဆိုတာစဉ်းစားနေပါသေးတယ်။ယာမာဂါမီကဒီလက်ကလေးသာမြင့်အိမ်မှာရှိနေရင်တတ်လုံးအလုတ်လုပ်စရာမလိုပဲ EECC နေသွားလို့ရမယ်လို့ပြောလိုက်ကြတယ်မာနာတိုတယောက်ချက်ချင်းပဲသဘောတူလိုက်ပါတော့တယ်။ကြီးစုတင်တဲ့အနေနဲ့ရိုက်ကီကိုအချိုရည်ကျွေးလိုက်တဲ့အခါ
နှီးကွေးတယ်လို့ထင်ရတဲ့လက်ကလေးကချက်ချင်းဆိုသလိုမာနာတိုရဲ့ရှီကိုရောက်လာပြီးအားရပါးရတောက်ခဲ့တာပေါ့အဲ့ဒီအချိန်မှာပဲမာနာတိုရဲ့ရှီမှာတောက်ပတဲ့အလင်းလုံးလေးတစ်ခုပေါ်လာပြီးအလင်းတွေပျောက်သွားတဲ့အခါမှာတော့မျိုးစီလေးတချို့ဖြစ်သွားခဲ့ပါတယ်ယာမာဂါမီကဒါဟာရိုက်ကီပေးတဲ့လက်ဆောင်ဖြစ်ကြောင်းရှင်းပြခဲ့ပါတယ် မာနာတိုကအဲ့ဒီမျိုးစေ့တွေကိုစိုက်ဖို့ပြင်တဲ့အခါယာမာဂါမီကဒါတွေဟာအရန်ကြီးမားတဲ့အပင်ကြီးတွေဖြစ်လာမှာမို့နေရာကိုတေးချရွေးဖို့တတိပေးခဲ့ပါတယ်ဒါကြောင့်မာနာတိုလည်းယာမာဂါမီပြပေးတဲ့တင့်တော်တဲ့နေရာတစ်ခုမှာမျိုးစေ့တွေကိုဂယုတစိုက်နဲ့စိုက်ပျိုးလိုက်ပါတယ်ဘလို့အပင်မျိုးထွက်လာမလဲဆိုတာကိုမာနာတိုသိကျင်နေပေမဲ့ယာမာဂါမီကတော့အံ့ဩသွားအောင်လို့လျှို့ဝှက်ထားခဲ့ပါတယ်ရက်အနှဲငယ်ကြာပြီးတဲ့နောက်မှာတော့မာနာတိုဟာယာမာဂါမီနဲ့သူ့ရဲ့နောက်လိုက်လေးတွေအတွက်ကုကီမုတ်တွေယူပြီးပန်းချန်တဲကိုထွက်လာခဲ့ပါတယ်အဲ့ဒီအချိန်မှာပဲအိမ်ခေါင်မိုးပေါ်ကနေထူးဆန်းတဲ့ဝိညာဉ်လေးနှစ်ကောင်ကချောင်းကြည့်ပြီးမာနာတိုကိုလက်ဖြန့်သွားအောင်လှုပ်လိုက်ပါတော့တယ်ယာမာဂါမီကတော့သူတို့ကိုဖူဂျင်နဲ့ရိုင်ယင်ဆိုတဲ့နာမည်တွေနဲ့နှုတ်ဆက်လိုက်တာကြောင့်သူတို့ဟာဂျပန်တန်တာရီတဲကကြော်ကြားလှတဲ့လေနက်မင်းနဲ့မိုးကြိုးနက်မင်းတို့ဖြစ်မှန်းမာနာတိုသိသွားခဲ့ပါတယ်ပုံမြင်နေတဲ့မှာတော့သူတို့ကကြောက်စရာကောင်းတယ်လို့ဆိုကြပေမဲ့တကယ့်အပြင်မှာတော့တော်တော်လေးကိုချစ်စရာကောင်းနေတာပါသူတို့ရဲ့အထောက်ထားကိုသိသွားပြီးနောက်မှာတော့မာနာတိုကကုကီမုတ်တီကျွေးလိုက်ရမှာသူတို့ကလည်းဝမ်းသာအားရစားတော့ကြပါတယ်အဲ့ဒီနောက်မှာတော့နတ်မင်းနှစ်ပါးကယာမာဂါမီကိုတီမလို့တောင်ဖြစ်သွားသေးတယ်ဆိုပြီးနောက်ပြောင်ကြတာပေါ့ဒါပေမဲ့မြေခွေးအိုကြီးကတော့သူဟာအဲ့ဒီလောက်နဲ့အလွယ်တကူမသေးပါဘူးလို့ဂုံယူစွာနဲ့ပြန်ပြောခဲ့ပါတယ်တစ်ဖက်မှာလည်းယာမာဂါမီရဲ့နောက်လိုက်လေးတွေကတော့သူတို့ရဲ့ကုတ်ကီးတွေကိုနတ်မင်းတွေလူစားလို့ဆိုပြီးစိတ်ဆိုးနေကြတာပေါ့နတ်မင်းညီနောင်ကသူတို့ဟာမာနာတိုရဲ့နာမည်ကြီးပန်းချံကိုစိတ်ဝင်စားလို့လာကြည့်တာဖြစ်ကြောင်းရှင်းပြခဲ့ပါတယ်အဲ့ဒီနောက်ရိုက်ကီရေတောက်နေတာကိုမြင်တော့မာနာတိုကသူတို့ကိုပါတောက်ဖို့ဖိတ်ခေါ်လိုက်ပါတယ်တောက်ပြီးတဲ့နောက်မှာတော့ကြီးစုတင်တဲ့အနေနဲ့ဖူဂျင်ကမာနာတိုကိုလေကိုထိန်းချုပ်နိုင်တဲ့စွမ်းအားကိုလက်ဆောင်ပေးခဲ့ပါတယ်မာနာတိုကဒီစွမ်းအားကိုဘယ်လိုသုံးရမလဲဆိုတာသိချင်နေလို့ယာမာဂါမီကလေကိုအသုံးပြုနေတယ်လို့စိတ်ထဲမှာပုံဖော်ကြည့်ဖို့ခိုင်းလိုက်ပါတယ်မာနာတိုလည်းသူ့ရဲ့လက်တွေကိုဆန့်ထုတ်ပြီးအာယုံစူးစိုက်လိုက်တဲ့အခါလီဘီအီလီတစ်ချက်ဟာသူ့ခိုင်းတဲ့ဘက်ကိုတိုက်ခတ်သွားပါတော့တယ်မာနာတိုကတော့ဒီစွမ်းအားကိုဖုံဆုပ်ဆက်လိုမျိုးသုံးလို့ရပြီဆိုပြီးပျော်နေပေမဲ့ယာမာဂါမီကတော့တီချာလိကျင်ရင်ဒီထက်မကပိုစွမ်းလာမှာဖြစ်ကြောင်းပြောပြခဲ့ပါတယ်တခြားတနေရာကမှောင်မင်းနေတဲ့အဆောက်အုံထဲမှာတော့ဟာရာမာကဝိညာဉ်ဆိုးတွေကိုဆက်လက်နှိမ်မူးနေပါတယ်သူဝိညာဉ်တစ်ခုကိုဖျက်ဆီးလိုက်ချိန်မှာပဲမာနာတိုဆွဲပေးလိုက်တဲ့ကျေငါးပုံအမှတ်သားဟာဖြည်းဖြည်းချင်းမှိန်မောင်းလာတာကိုတတိထားမိလိုက်ပါတယ်စွမ်းအားကြီးတဲ့အမှတ်သားပျောက်တော့မှမို့သူစိတ်မကောင်းဖြစ်နေတော့မှာပဲအနီးနားကသူ့ရဲ့အဖော်နှစ်ယောက်စီကအော်တန်တွေကိုကြားလိုက်ရပါတယ်သူလဲကြည့်လိုက်တဲ့အခါမှာတော့အာကီဂျိုးဆိုတဲ့လူတစ်ယောက်ဟာအီယာမဝိညာဉ်ဆိုးကြီးရဲ့ဝိုင်းချင်းကိုခံနေရတာကိုတွေးလိုက်ရပါတော့တယ်သူ့ရဲ့အဖော်ဟိုရာဝါကအနားမှာရှိနေပြီမဲ့လေအဲ့ဒီဝိညာဉ်ဆိုးကြီးကိုဘာမှမတတ်နိုင်ပဲဖြစ်နေပါတော့တယ်အာကီဂျိုးတစ်ယောက်သူ့ကိုကူညီဖို့ဟိုရာဝါကိုအော်ဟစ်အကူအညီတောင်းပေမဲ့ဝိညာဉ်ဆိုးကသူ့ကိုတိုက်ခိုက်ဖို့အရှိန်နဲ့ပြေးဝင်လာတာကြောင့်အယမ်းကိုနောက်ကျသွားခဲ့ပါပြီအဲ့ဒီချိန်မှာပဲဟာရာမာကအချိန်ကိုက်ရောက်လာပြီးလက်ထဲကဈေးဝယ်စီရင်စာရွက်နဲ့တင်အဲ့ဒီဝိညာဉ်ဆိုးကိုအမှုန့်ဖြစ်အောင်ဖျက်ဆီးပစ်လိုက်ပါတော့တယ်ဟာရာမာကဟိုရာဝါကိုအချိန်နေမင်းနေတော့မှအာကီဂျိုးကတော့ဟာရာမာလက်ထဲကဈေးဝယ်စီရင်ကိုကြည့်ပြီးဒေါသထွက်နေတာပေါ့အဲ့နောက်အာကီဂျိုးဟာဟိုရာဝါကိုချင်းကပ်ပြီးဟာရာမာရဲ့ဒီလောက်ကိုစွမ်းအားကြီးတဲ့ဈေးဝယ်စီရင်တွေကဘယ်ကရတာလဲဆိုတာကိုသိလားလို့မေးခဲ့ပါတယ်ဟိုရာဝါကလည်းမသိဘူးလို့ဖြေလိုက်တဲ့အခါအာကီဂျိုးကသူ့ကိုဒေါသတကြီးနဲ့အော်ဟစ်ပါတော့တယ်ဟိုရာဝါကတော့သူဘာလို့ဒီလောက်ထိစိတ်တုန်နေရတာလဲဆိုတာကိုနားမလည်နိုင်တယ်လို့ဟာရာမာကိုဘာလို့ဒီလောက်ထိမုန်းနေရတာလဲဆိုတာကိုပါပြန်မေးလိုက်တာကြောင့်အာကီဂျိုးတယောက်ပို့ပြီးတော့တောင်ပောက်ကွဲသွားခဲ့ပါလေနောက်ဆုံးမှာတော့ဟိုရာဝါကယုံထွက်ပြီးထွက်သွားခဲ့တာကြောင့်အာကီဂျိုးတယောက်ထဲနားကျင်နေတဲ့မာနတွေနဲ့ကြံ့ရစ်ခဲ့ပါတော့တယ်ရက်နှင်းငယ်နေကြမှာတော့မာနာတိုဟာပန်းချံလေးကိုထွက်လာရင်အပြင်မှာမိုးတိတ်သွားတာကိုတတိထားမိလိုက်ပါလေယာမာဂါမီကတော့ဒီအိမ်ထဲမှာနေတဲ့ထူးဆန်းတဲ့တတဝါလေးတွေရဲ့စွမ်းအားတွေကြောင့်အိမ်ပတ်ပတ်လေးမှာအကာအကွယ်တစ်ခုဖြစ်နေတာမို့ပန်းချံလေးကိုမိုးမဝင်နိုင်တာဖြစ်ကြောင်းရှင်းပြခဲ့ပါလေအဲ့ဒီချိန်မှာပဲမာနာတိုစိုက်ထားတဲ့မျိုးစေ့လေးတွေကနေအပင်ပေါက်လေးတွေထွက်လာတာကိုတွေ့လိုက်ကြပါလေယာမာဂါမီကဒီအပင်လေးကိုမာနာတိုရဲ့နာမည်ကိုအစုပြုပြီးကူဆာနီနွိုင်းလို့ခေါ်ပေါ်မှာဖြစ်ကြောင်းနဲ့ဒါဟာအိမ်ကိုစောက်ချောင်းနဲ့မြင့်မြတ်တဲ့အပင်ဖြစ်ကြောင်းပြောပြခဲ့ပါလေမာနာတိုကအပင်လေးကိုရေလောင်းပြီးနောက်ယာမာဂါမီအတွက်မုံနေထပ်ပေးလိုက်ပါတယ်မြေခွေးဖြူကြီးမုတ်စားနေတော့မှမာနာတိုကသူ့ရဲ့ခရီးဆောင်အိတ်ထဲကနေတောင်တက်ပစ္စည်းတွေကိုထုတ်လိုက်တာပေါ့ယာမာဂါမီကသူ့ဘယ်သွားမလို့လဲလို့မေးတဲ့အခါမာနာတိုကယာမာဂါမီရဲ့တောင်ပေါ်ကိုတောင်တက်ချင်လို့ပါလို့ပြန်ပြောခဲ့ပါတယ်ယာမာဂါမီကသူ့တောင်ဟာတက်ရတာမလွယ်ကူကြောင်းတတိပေးပေမဲ့မာနာတိုကတော့တောင်တက်ပစ္စည်းတွေအစုံလင်ရှိလို့ယုံကြည်ချက်အပြည့်ရှိနေပါတယ်နောက်ဆုံးမှာတော့ယာမာဂါမီကသူ့ရဲ့နက်ကွန်ရွှိုင်းထပ်ပို့ပြီးမြင့်တဲ့နေရာကိုမတက်ဖို့ဂတိတောင်းပြီးခွင့်ပြုလိုက်ပါတော့တယ်ပြင်ဆင်မှုတွေပြီးတဲ့နောက်မှာတော့မာနာတိုဟာယာမာဂါမီရဲ့နောက်လိုက်လေး၃កောင်နဲ့အတူဟိုချိုးတောင်မောက်ဟိုချိုးဘော်ကိုတောင်တက်ဖို့ထွက်လာခဲ့ပါတယ်လမ်းခရီးမှာမာနာတိုတယောက်ကြမ်းတမ်းတဲ့လမ်းတွေကြောင့်ပင်ပန်းနေပြီမဲ့နောက်လိုက်လေးတွေကသူ့ကိုအားပေးနေကြတာပေါ့ပင်ပန်းတက်ပြီးတဲ့နောက်မှာတော့မာနာတိုဟာယာမာဂါမီရဲ့ပျက်စီးနေတဲ့နက်ကွန်ဟောင်းလေးရှိရာကွင်းပြင်ကိုရောက်ရှိလာပါတော့တယ်နောက်လိုက်လေးတွေကမာနာတိုကိုဒီနေရာကိုတန့်ရှင်းရေးလုပ်ဖို့မလိုပါဘူးလို့ပြောနေကြပြီမဲ့မာနာတိုကတော့သူ့တငယ်ချင်းယာမာဂါမီကိုဂုံပြူးတဲ့အနေနဲ့တေချာလေးပြုတ်ပြင်ပေးချင်နေတာပါ
မာနာတိုရဲ့စေတနာကိုမြင်ရတဲ့အခါဝိညာဉ်လေးတွေကလည်းဝိုင်းကူကြတာကြောင့်နတ်ကုန်းဟောင်းလေးကခဏချင်းမှာပဲပြန်လေတစ်လွင်သွားပါတော့တယ်အလုတ်ပြီးလို့သူတို့တွေအားရပါရစားတော့နေတော့မှာပဲအနီးနားကတိုးအုပ်ထဲကနေကြောက်မက်ဖွယ်ကောင်းတဲ့ဟိန်ဟောက်တန်ကြီးထွက်ပေါ်လာပါတယ်မာနာတိုဟာဝိညာဉ်လေးတွေနောက်ကိုအမိလိုက်သွားတဲ့အခါရေတကွန်နားမှာမှောင်မဲနေတဲ့အငွေ့အသက်တွေဖုံးလွှမ်းနေတာကိုတွေ့လိုက်ရပါတယ်အဲ့ဒီအငွေ့အသက်တွေကနေဝိညာဉ်ဆိုးကြီးတစ်ကောင်ထွက်လာပြီးနောက်လိုက်လေးတစ်ကောင်ကိုတိုက်ခိုက်ဖို့ပြင်လိုက်တာကြောင့်မာနာတိုကသူ့ရင်ကုန်ထဲမှာပွေ့ပိုက်ပြီးကာကွယ်ပေးလိုက်ရပါတယ်ဒီဝိညာဉ်ဆိုးကအရန်ကိုစွမ်းအားကြီးလုံးလို့ဝိညာဉ်ကောင်းတွေကိုပဲမြင်ရတဲ့မာနာတိုတောင်မှဝီဝီဝါဝါမြင်နေတာပါဝိညာဉ်လေးတွေကကြောက်နေတာကြောင့်မာနာတိုကသူ့ရဲ့ဈေးဝယ်စရင်တစ်ရက်ကိုထုတ်ပြီးဝိညာဉ်ဆိုးကိုတိုက်ခိုက်ဖို့ကြိုးစားပါတယ်ဒါပေမဲ့ဝိညာဉ်ဆိုးကလင်းမြန်စွာရှောင်တိန်နိုင်တာကြောင့်မာနာတိုကနီလန်အစ်စ်တစ်ခုကိုတုံးလိုက်ပါတယ်သူဟာစာရွက်တွေကိုလေထဲကိုမြှောက်ပစ်လိုက်ပြီးသူ့ရဲ့လီစွမ်းအားနဲ့စက်တနက်လိုမျိုးပြစ်လွတ်တာပေါ့စာရွက်တစ်ရက်ကဝိညာဉ်ဆိုးကိုထိမှန်သွားတဲ့အခါမှာတော့အဲ့ဒီဝိညာဉ်ဆိုးကြီးကတခါတည်းပျောက်ကွယ်သွားပါတော့တယ်ဝိညာဉ်ဆိုးပျောက်ကွယ်သွားပြီးတဲ့နောက်ထူးဆန်းတဲ့တတ္တဝါလေးတစ်ကောင်ထွက်လာပြီးမြမာနာတိုကိုမြင်တာနဲ့အမြန်ထွက်ပြေးသွားပါတယ်